بسم الله الرحمن الرحيم Assalamu alaikum ဒီနေ့တော့ကျွန်တော်တို့ရဲ့ Ramzan Reflection ဆိုတဲ့အစီအစဉ်လေးပဲပြန်လည်ကြိုးစားလိုက်ပါတယ်ဒီနေ့မှာ corner day မှာ language editor အနေနဲ့လုပ်ကင်နေတဲ့ Abida ရဲ့ Ramzan မှာရှိတဲ့သူ့ရဲ့ plan လေးတွေသူဘယ်လိုပုံစံမျိုးလေးတွေ change ကပ်ဖို့ရှိလဲပေါ့နော်ဆက်သဖြင့်နားထောင်ပါမယ်ဖြစ်ပါတယ်အားကြောင့်တော့ Abida နဲ့သူသူဘယ်လိုပုံစံမျိုး Ramzan မှာဖျက်ချောက်ခြင်းလဲဆိုတာလေးကိုနားထောင်ကြည့်အောင် Assalamu alaikum ညီမဝါအလัยကုမ်ဆလာမ်အမေကဲဘယ်လိုလဲနေရာရောကောင်းလဲလားအခြေအနေရောအဆင်ပြေလားအနေကောင်းပါတယ်မအဆင်ပြေပါတယ်โอမเคကိစ္စခါလို့အာလ်ဟမ်ဒူလ ില്ല ာအဲညီမအားသလိုရှင်အဲဒီနေ့အမကနေပြီးတော့ Ramzan နဲ့ပတ်သက်ပြီးတော့เนาะပုံမှန်လဲလူတိုင်းကိုမိပြတဲ့မိခွန်းတွေပေါ့ဒီဘယ်လိုစိတ်ခံစားချက်ရှိလဲပါညာဆိုရဲပုံစံအဲ့တော့အခုညီမက Ramzan ဆိုရဲစကားလုံးကြားလိုက်တာနေဘယ်လိုအခြေအနေရှိလဲပေါ့เนาะမပြောရွှင်နေလားဒါမှမဟုတ်ရှင်စိုးရိမ်နေတဲ့ကိစ္စလေးရှိလားဒါမှမဟုတ်ရှင်မတချို့တွေကတော့ဒီခုနိုင်ငံအကူအပြောင်းနေပါညာမှာလဲတို့ကဟိုဟိုဘက်သွားဒီဘက်သွားရတယ်တို့စိုးရိမ်နေတဲ့ပုံစံမျိုးတွေရှိပေါ့နော်မကြောင်းသားဆိုတဲ့ကြောင်းသားမလို့အဲ့တော့ညီမကလက်ရှိဒီ Ramzan မှာဘယ်လိုစိတ်ခံစားချက်တွေရှိနေလဲဘယ်လိုပုံစံလေးရှိလားအမကပြောပြပါဦးဒီနေ့ Ramzan မှာပေါ့เนาะRamzan နိုင်မှာလဲညီမအေးအေးစိတ်အေးချမ်းနေပေါ့เนาะအေးအေးချမ်းရှိတယ်အမြဲအေးချမ်းတည်တည်ငြိမ်ရှိတယ်ပုံမှန်လာတွေထက်ပိုပြီးစိတ်အေးချမ်းနေနောက်တစ်ခုကဒီ ibadat လုပ်ရင်လဲပိုပြီး willingly နဲ့ပိုလုပ်ဖြစ်တယ်ပေါ့เนาะအတိက Ramzan လာအေးချမ်းနေလားတလားဖြစ်တဲ့အတွက်ကြောင့်ပိုပြီးစိတ်ထဲမှာအေးအေးချမ်းရှိရယ်ပေါ့เนาะဟုတ်အဲ့တော့ဟိုညီမအခုရန်ကုန်မှာပဲမလားရန်ကုန်အခုဟိုရန်ကုန်မှာပဲရှိရမလားဘယ်မှာလဲမသိဘူးအိမ်မှာပဲမိသားစုနဲ့ပဲဟိုဖြစ်နေဆိုတော့အလ်ဟမ်ဒူလဟုတ်လာတယ်အဲ့တော့ဟိုအခုဟိုမဖြေခင်အမတို့ဒီနောက်ထပ်မိကုန်တစ်ခုပါလားဆိုလို့ရှိရင်အခုညီမပြောသွားတယ်ညီမအခုစိတ်ထဲမှာလည်းအေးချမ်းရှိတယ်ဒီ Ramzan နဲ့ပတ်သက်လာလို့ရှိရင်ညီမမှာ vibe တစ်ခုပေါ့နော်ဒီအေးချမ်းမှုဆိုတဲ့ vibe တစ်ခုညီမပူခံစားအဲ့တော့အမတို့ရဲ့နောက်တစ်ခုမိကုန်ပါလားဆိုလို့ရှိရင်အမတို့ကဒီဟုတ်တာပါလူတယောက်ချင်းစီမှာအမတို့ပြင်သင်းတဲ့အချင်းစရိုက်လေးရှိတယ်ကိုချစ်တရားအဖြစ်ပြီးွားတဲ့ခါကျတော့ရှင်ဒီ ibadat အနေနဲ့လည်းဒီ Allah နဲ့မိကပ်ဖို့အတွက်ကိုလုပ်တယ်ဆိုတော့ဒီ goal လေးတွေရှိရပေါ့နော်အဲ့တော့အဲ့ဒီ goal တွေမှာပေါ့ညီမဒီနှစ် Ramzan ကိုဘာ goal လေးထားရလဲပေါ့နော်အခုကဒီညီမတို့ပရမအောင်ဆုံးအတုပ်ဖြစ်တဲ့ပုံမှာပရမအောင်ဆုံးဒီ10ရက်ပေါ့နော်ပရမအောင်10ရက်ဖြစ်တဲ့ပုံမှာအမတို့ကဒီဘလို့ goal လေးတွေရှိလဲဆိုတော့အမတို့မေးချင်တယ်ပေါ့နော်ဟိုနောက်ဆုံးမိတ်လုံနိုင်မလုံနိုင်တာဆိုတာထက်ဒီနှစ်မှာတော့ဒါလုပ်မယ်ဆိုတဲ့ goal လေးတွေပေါ့နော်အဲ့တော့ညီမအနေနဲ့ဘလို့ goal လေးတွေရှိလဲညီမဟုတ်ညီမဒီနေ့ Ramzan မှာအစ်ပါတက်ကိုပို့ပြီးတော့လုပ်မယ်လို့ဆုံးဖြတ်ထားတယ်။security ပို့လုပ်မယ်။နောက်တစ်ခုကဒီကိုရန်ကိုပေါ့နော်။ရရင်ရတယ်လို့ဖတ်မယ်။အဓိကဆွလက်တစ်ခုပြီးတိုင်းကိုရန်ကိုတစ်မျက်နှာပဲရရနှစ်မျက်နှာပဲရရအဲ့လိုမျိုးဖတ်မယ်လို့ဆုံးဖြတ်ထားတယ်။နောက်တစ်ခုကကျတော့ဒီတာဂျွတ်ထားဖတ်မယ်ပေါ့နော်။တာဂျွတ်ကပုံမှန်ဆိုရင်တော့ဖတ်ဖြစ်လိုက်မှဖတ်ဖြစ်လိုက်ဒါပေမဲ့ Ramzan လာမှာကိုဒီ seri မစားခင်ဆွဆွမြည်ဖတ်မယ်လို့ညီမဆုံးဖြတ်ထားတယ်။နောက်တစ်ခုကကျတော့ဒီအိမ်လူအိမ်သားတွေနဲ့ဒီ iftari မဖြစ်ခင်တို့ဆယ်ရီမစားခင်တို့အချိန်ကြီးတိုင်းပြင်ဆင်တဲ့နေရာမှာဝိုင်းမျိုးကူညီပေးမယ်နောက်တစ်ခုကကြာ Ramzan ကဒီအကူတို့တွေ bad habits တွေကိုလျှော့ချတဲ့လာတလာဖြစ်တဲ့အတွက်ကြောင့်အဲ့ဒါတွေကိုအတက်နိုင်ဆုံးကတ်ဒေါင်းလုပ်မယ်ရှောင်ရှားမယ်အဲ့ဒါအဲ့လိုမျိုးဂိုးလေးရှိပါတယ်မှာအလ်ဟမ်ဒူလ illah မေလိုက်အဲဘယ်လိုလဲအလ္လာဟ်ညီမလူချင်းတဲ့ဒီ Ramzan ဂိုးလေးတွေအကုန်လုံးပြီးပြီးဟိုပြည့်မီဖို့အတွက်အမလည်းစတောင်းပဲပဲအမတို့အားလုံးပဲကိုးတွေပါပဲဟိုပုံမှန်ဆိုလို့ရှိရင်အမတို့ကဒီ Ramzan နဲ့ပတ်သက်လာလို့ရှိရင်အမတို့ဒီလူငယ်တွေထဲမှာပြည်လူကြီးတွေမှာဒီအမတို့ကပုံမှန်ပြောလိုက်တဲ့အခါကျတော့ဟုတ်တယ်ပေါ့နော်ဒီကိုရန်ဖတ်မယ်ဒီအားလုံးပဲဟိုအားလုံးပဲဆိုတော့ဒါပေမဲ့အမတို့အခုခင်မှာမှပါမြင်လဲဆိုလို့ရှိရင်အခုတနေ့နဲ့နေ့အတွင်းမှာ international ပေါ့အခုမြန်မာပြည်မှာဘာဖြစ်လာလဲဆိုလို့ရှိရင်ကဒီလိုမျိုးတက်တက်မမှန်ချထားတဲ့ကိုးလေးတွေတွေ့ရတယ်ငါတို့ကြိုးပြီးတော့ချထားတယ်ပေါ့နော်ဟိုတွေ့မှသိရမလားဟုတ်တာပြီမအမောင်ငင်းရောဆိုအဲ့လိုမျိုးကိုးရပါမရှိလုံခဲ့9နှစ်6နှစ်ကိုးရပါမရှိ Ramzan လာဆိုတာနဲ့ဒီလိုပဲဝါရှောင်းလိုက်တာပဲဒီလိုပဲနမတ်စပါဆိုဖတ်လိုက်တာကိုရန်ဖတ်ဆိုဖတ်လိုက်တာပဲဆိုရပုံစံဒါပေမဲ့အခုခင်မလိုမျိုးကိုးလေးတွေရှိရဲ့အခါကျတော့အမောင်ကိုလည်းပို့ပြီး reflect လုပ်ပြရတဲ့ပုံစံမျိုးတော့ပြရတယ်ခဲ့ဒီလိုမျိုး final ပါပဲအဲ့တော့ဟိုအခုနညီမပြောတယ်မိသားစုနဲ့အတူတူညီမဝါဖြီမယ်ပြီးမိသားစုနဲ့အတူတူဒီဝါဖြီတဲ့ကိစ္စမှာလည်းညီမကိုကြည့်မယ်အဲ့တော့အမောင်ကဒီဒုတိယအပိုင်းကတော့ဒီအစားအသောက်ပေါ့ဒီအစားအသောက်နဲ့ပတ်သက်ပြီးတော့ဟိုလက်ရှိမှာထပ်ပါတော့ညီမဝါဖြီမယ်ဆိုလို့ရှိရင်အစားအကျဉ်းဆုံးအစားအသောက်ပေါ့အဲ့တော့ဒီအစားအကျဉ်းဆုံးအစားအသောက်ညီမဘာဖြစ်မယ်ထင်လဲညီမအတွက်ပေါ့နော်ဘာပါစားခြင်းRamzan မှာကဘိုက်တစ်ချိန်လုံးစာနေတော့အစားအကျဉ်းဆုံးအဲ့လိုမျိုးထက်ဘာမစိုးစားခြင်းနေဒါပေမဲ့နှစ်တိုင်းနှစ်တိုင်းပေါ့နော်အမှတ်တရဖြစ်တဲ့အစားတောက်လေးပေါ့နော်အစားအကျဉ်းဆုံးလည်းဖြစ်တဲ့အဲ့ဒါလေးတွေကအဲ့ဒါဘာလဲဆိုတော့အမေလုပ်ပေးနေကြဖြစ်တဲ့ iftar ချိန်မှာအမေလုပ်ပေးနေကြဖြစ်တဲ့အညာဖာလူသာတို့မိုဟင်ကအုံတို့
ဟုတ်အညာဖောက်သွားအမတယ်ေလို့ပြရအမေကအဲ့လိုဖာလူတာပုံစံလုပ်ပြီးတော့အဲ့နာမည်တက်လိုက်တာလို့အညာဖာလူတာတပြောသူကအုံစိမ့်ရင်းနဲ့လောက်တာအဲ့ဒါနော်ဟွာဖာလူဒါပုံမှန်ဆိုရင်အုံစိမ့်ရင်မပါဘူးမလားဟုတ်တယ်ထင်တယ်မပေါ့ချင်တယ်အမလည်းမေးမေးရတော့မနုဟုံတ်နဘေူပဲးနွားနူးနေဒီဟွာဟွာလေမပုံမှန်ဆိုအမတို့ဒီအိန္ဒိယပါကစ္စတန်ဒီမြန်မာမှာလည်းတချို့ဟွာဟွာတချို့တောက်တဲ့ဟာလေးရှိအဲ့ဒါပါလဲဆိုတော့ rose လေ rose ဆိုပြီးတော့အမတို့ဖာလူဒါထဲမှာထည့်တဲ့ဒီဟာကိုပဲတို့ရေနဲ့တောက်တဲ့ပုံစံမျိုးအဲ့တော့ maybe နောက်တစ်ခေါက်ပြောရမလဲ inshallah ပေါ့နော်ညီမတို့အိန္ဒိယလာလေတဲ့အခါကျလို့ရှိမှာအန်ဒီဘောအညာဖာလူဒါလေးတစ်ခွက်လောက်တယ်ဟုတ်โอเคအားလုံးဟာအညာโอเဖคာလူဒါရေပြောညီမဘာပြောလဲလဲညာအညာဖာလူဒါပြောမွေးငါအုံတို့ခေါဆွဲအဲ့ဒါအိမ်ရလူကြီးလည်းအရင်ကြိုက်ကြတယ်ညီမအပါဝင်ပေါ့နော်အဲ့ဒါပြောအစုံတော့အဲ့ဒါအဲ့လိုပဲချိန်ဆဆအရင်ကြိုက်တယ်နောက်တစ်ခုကအကြိုက်ဆုံးကတော့ဖယဲသီးပေါ့နော်ဘာလို့လဲဆိုတော့အဲ့ချိန်ကအရင်ရေငတ်တော့ဖယဲသီးစားလိုက်ရေငတ်ပြီးသွားတယ်ပေါ့ဟုတ်အဲ့ဒါလေးအရင်ကြိုက်ပါတယ်โอเคဒီ program မှာအမားတို့ဒီ goal တွေအပြင်ဒီလိုပေါ့နော်ဒီမြန်မာနိုင်ငံမှာရှိတဲ့လူတွေကောပဲတခြားနိုင်ငံမှာရှိတဲ့လူတွေဒီအစားအသောက်ကိုစားကျင်နေဆိုတော့အမားတို့ဒီ culture တစ်ခုကိုတည်လာတယ်ပေါ့နော်ဘလို culture ရှိလာပေါ့တော့ဥပမာအမားတို့ရန်ကုန်မှာနေကြဆိုမန္တလေးမှာစားတဲ့ဟာမျိုးအမားတို့မသိကြကြဘူးမန္တလေးမှာနေကြဆိုလို့ရှိရင်ရန်ကုန်ကဘလို့ပုံစံပြုလိုက်ပေါ့အခေါ်ပါစားဆိုအဲ့တော့ဒီနေ့တော့စကလုံးပြောရရင် mode တစ်ခုတင်လိုက်ရတယ်အညာဖာလူဒါဆိုရင်အဲ့တော့ဟာညီမတို့ပေါ့နော်ပုံမှန်နှစ်ဆင်လဲလုပ်နေကြပြီးတော့ဒီနေ့မှလည်းလုပ်သွားမယ်ဆိုတော့ဒီအကျင့်လေးတွေပါလေရှင်လဲမျှော်ပြပါဦးနော်ဟုတ်ဒီ resolution ပထမအဆုံးနေတဲ့resolution ဆက်လက်တော့အလိုက်မူဆလမ်ကဒီအင်္ဂိနာချင်းနေနဲ့ကောင်းမှုနဲ့ဆက်ဆံရေးထားမယ်လို့ဆုံးမတာကြားဘူးတယ်ပေါ့နော်အဲ့ဒီဆွနက်တော်လိုက်လာတဲ့အနေနဲ့ညီမတို့ဒီအိမ်ရပေါ့နော်နှစ်တိုင်းလို့အင်္ဂိနာချင်းနေကိုမဝေ့ဖြစ်တယ်အဓိက iftari ဝါဖြီးဖို့အတွက်ပေါ့နော်အင်္ဂိနာချင်းနေဆိုမှာဘာသာကြားလည်းရှိတယ်ဘာသာတူအင်္ဂိနာချင်းနေလည်းရှိတယ်အဲ့ဒါကိုပေါ့နော်နှစ်တနည်းတမျိုးပေါ့နော်မယိုးအောင်အဲ့လိုမျိုးမိုဟင်္ဂါတရက်မိုဟင်္ဂါနောက်တရက်အုံနုခေါဆယ်နောက်တရက်ကြောက်ကြောအဲ့လိုမျိုးအင်္ဂိနာချင်းနေကိုမဝေဖြစ်တယ်အဲ့ဒါကနှွေးထွေးရဲ့အပြုမူလို့လည်းညီမခံစားရတယ်ဟုတ်အဲ့ဒါမလို့အဲ့အကျင့်လေးကိုလည်းနှစ်တိုင်းလို့ထိမ့်သိမ့်ပြီးတော့ညီမတို့အိမ်ကအဲ့ဒါတူတူကြိုးကြိုးစားစားနဲ့ညီမတို့လုပ်ဖြစ်တဲ့အဲ့ chain study မဖြေခင်ပေါ့နော်မုတ်တွေဝိုင်းလို့ဖြစ်တယ်ပြောဖို့လည်းကောင်းတယ်ဟုတ်အဲ့ဒါလောက်ရတယ်inshallah အဲ့တော့နောက်တစ်ခါအမမြန်မာပြည်ဝင်နေတဲ့ခါကျရင် Ramzan ဆိုရင်ညီမတို့အင်္ဂလိပ်ဝင်လို့လဲညီမတို့အင်္ဂလိပ်စာပေးအမအင်္ဂလိပ်စာနောက်ရလာနေတော့ Ramzan ဆိုရင်မဟုတ်ဘူးလို့ဟာ inshallah ဒီနေ့မှလည်းညီမတို့လူမျိုးအောင်မွန်တဲ့အကျင့်လေးပေါ့နော်အများဆုံးပါပြောအဲ့တော့မဟုတ်ကြောင်ပြောနေနေညီမတို့အခုနေတဲ့ပေါင်းကြီးချိန်မှာဟောဒီ Ramzan ဈေးတွေရှိလားညီမပုံမှန်ဆိုရင်ရန်ကုန်မှာဆိုရင် Ramzan ဈေးတွေကအခုခေတ်ကခေတ်စားနေအောင်ဆိုတော့လေညီမတို့ဘက်မှာရှိလားဟုတ်ရှိရဲ့ညီမတို့ဒီမီနီကုန်းပလီဘေးမှာပေါ့နော် Ramzan မိုဇီရဲ့ရှိရဲ့အဲ့မှာကိုစားချင်တဲ့မုတ်အများစုရတယ်တခါတလေကျရင်အိမ်မှာစားတဲ့မုတ်တွေစားရမျိုးလာပြီးဆိုရင်အဲ့ဒီ Ramzan အဒီမီနီကုန်းပလီဘေးက Ramzan မိုဇီထဲမှာကြက်ကင်တို့ညီမအကင်နေကြိုက်တော့အဲကြက်ကင်တို့ပါတော့အဲ့လိုသွားဝယ်စားဖြစ်တယ်ဟုတ်ကဲ့ဟုတ်ပါပြီအဲ့တော့ဒီနေ့တော့ညီမရဲ့ကိုလေးတွေကောဒီကောင်းဒီအချင်းစရိုက်တွေကောအမမမမီးသမျှပေါ့နော်ဒီဖြေသွားတာဖြစ်တဲ့အတွက်ညီမကိုကျေးဇူးတင်ပါတယ်အင်ရှာအလ္လာညီမလေးအခုပြောသွားတဲ့အရာလေးတွေအကုန်လုံးကိုလုပ်နိုင်ပါစေအလ္လာဟ်ရှ်မဲဟိုလုပ်နိုင်တဲ့ဆွမ်းရည်နဲ့ပေးသနာပါစေလို့အမဒီကနေပဲတူအောင်တောင်းလိုက်ပါတယ်အာမင်အဲ့တော့ညီမရဲ့ဟိုဗီဒီယိုလေးလောက်နေပဲနားလိုက်တော့မယ်နော်အစ္စလာမုအလัยကုမ်ဝါလေးကုမ်အစ္စလာမ်